ကိုလည်းပဲရောက်ရှိလာတဲ့အမေရိကန်နိုင်ငံသားဝင်ကြီးကတက်တုံးကြီးကာကွယ်ရေးစနစ်ကိုရှေ့ဆက်လောက်ကင်သွားမယ်လို့ထပ်လောင်းပြောဆိုလိုက်ပြီးနောက်တစ်နေ့မှာပဲတောင်ကိုရီးယားနိုင်ငံသားနှစ်ထောင်ခန့်ကခြေတက်ဆန္ဒပြခဲ့လို့သိရပါတယ်။တပ်အစစ်မြေတုံးကြီးကာကွယ်ရေးစနစ်ကိုဆက်လက်လောက်ကင်သွားမှာဖြစ်ပြီးအမေရိကန်နိုင်ငံသားဝင်ကြီးရက်စတလာဆန်ကဆိုမှာမတ်လ၁၆ရက်နေ့ကပြောကြားခ
ตั๊กกูอโลไม่ရှိငင်းချိုင်းကိုသာအလိုရှိဆိုတဲ့စာတန်းတွေကိုကန်ဆောင်ပြီးချိတက်ခဲ့ကြတာဖြစ်ပါတယ်အဲဒီစနစ်ဟာလူတွေရဲ့စမ်းမာရေးနဲ့ပတ်ဝန်းကျင်ကိုအန်ဒီရဲ့ဖြစ်စဉ်နိုင်တဲ့အပြင်မြောက်ကိုရီးယားရဲ့ဦးစားပေးပြင်မဲ့ဖြစ်သွားစေနိုင်တယ်လို့စနစ်ပြသူတွေကဆိုပါတယ်စနစ်ပြမှုကိုထင်သိဖို့အဓိကတော့နေနေရေရနေထောင်ခန့်ရှိနေခဲ့ပြီးတက်စနစ်ထားရှိမဲ့နေရာကိုစ
Now Korea ha, nuclear energy negatives about UHA go. That's why I met Tashi Gabby. Ningataga at Taiwan, Nekura Tamaka, Peso, Yu Murigo, Pisanga. Nuclear Santa Mochugo, Samuel Kevare. Tila saw by Mare, now Korea Gani Santa Pilo like that. Pet Hang Dongi Riha, Japan Hibana and Nigo Tao Kelo Suvare.